Kai Master ကိုနှိပ်ပြီးဝင်လိုက်ပါမယ်။ပြီးရင် new project ထဲကိုနှိပ်ပြီးဝင်လိုက်ရအောင်ပါ။ပြီးလို့ရှိရင်ဒီမှာ16အချိုး9ရွေးပြီးတော့ယင် create ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါမယ်။အဲဒီမှာကျွန်တော်တို့မိမိ download ထဲကိုဝင်ပြီးတော့ယင်မိမိတို့ save ထားတဲ့ video တစ်ခုခုကို ဒီမှာရွေးချယ်ပြလိုက်ပါမယ်။ရွေးထည့်ထားတဲ့ဗီဒီယိုကိုတစ်ချက်ဖွင့်ကြည့်လိုက်အောင်ပါ။ဗီဒီယိုပိုင်းကိုဆက်တဆက်ကန်စာလောက်ပဲထားပြီးတော့ဂျန်နယ်မလိုတဲ့ပိုင်းကိုဖြတ်တော့ပြလိုက်ပါမယ်။ဒီအတွက်ကိုကျွန်တော်တို့ဒီမှာအဲအဲ့ဒီလေယာကိုဆီလက်လုပ်မယ်။ပြီးရင်ကတ်ကြီးပုံကိုနှိပ်ပါမယ်။နှိပ်ပြီးဒီမှာ ပြီးလို့ရှင်အလုံးထဲကနေပြီးတော့လေယာထဲကိုဝင်မယ်လေယာထဲကနေစတစ်ကာထဲကိုဝင်လိုက်အောင်ပါအဲ့တော့စတစ်ကာအများကြီးရှိတဲ့ကကျွန်တော်ဆင်းသွားလို့ရှင်ဒီမှာရှင်နီမက်တစ်ဖရိမ်ဆိုပြီးတော့တွေ့ပါလိမ့်မယ်အဲ့တော့ရှင်နီမက်တစ်ဖရိမ်ဆိုတဲ့နေရာလေးကိုအဲ့မှာကြည့်ပြီးနှိပ်လိုက်ရင်ကျွန်တော် red white frame ကိုရွေးလိုက်ပြီးဆိုတော့ねဗီဒီယိုကွက်လေးဟာလေးတောက်ဆက်ဆက်ကနေပြီးတော့ကျွန်တော်ခုပြပြရှင်းမျောမျောလေးပေါ့เนาะမြင်ကွင်းကျပုံစံလေးကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့စီမှာအဲ့ဒီနေရာလေးမရှိဘူးဆိုရင်ဂိုင်းမာစတာ SS2 ထဲကိုနှိပ်ပြီးဝင်လိုက်ပါဝင်လိုက်ရင်ဒီမှာစတစ်ကာကိုနှိပ်ရမယ်ပြီးရင်ဖရိမ်ထဲကိုထပ်နှိပ်ဝင်လိုက်ပါပြီးရင်ဒီမှာဖရိမ်ထဲမှာဒီမှာစီနီမက်တစ်ဖရိမ်ဆိုပြီးတော့ရှားတွေ့ပါလိမ့်မယ်အဲ့ဒါကိုရွေးပြီးတော့ install လုပ်ပြီးတော့ဒေါင်းလိုက်ပါလားဆိုရင်ကိုယ့်ရဲ့စတစ်ကာထဲမှာရောက်လာပါလိမ့်မယ်ဒီစီနီမက်တစ် frame layer ကိုကျွန်တော်အပေါ်ကဗီဒီယိုလေယာနဲ့တထပ်တက်ကြအောင်ဆက်ဆံပေးလိုက်ပါတခါကျွန်တော်ဘေးကအလုံးထဲကလေယာထဲကနေပြီးတော့တက်စ်ထဲကိုထပ်ပြီးတော့ဝင်လိုက်ပါမယ်ပြီးတော့ဒီမှာကျွန်တော် please like share and subscribe my channel ဆိုတဲ့စာတန်းကိုရိုက်လိုက်ပါမယ်ပြီးရင် okay နဲ့လိုက်ပါမယ် ရိုက်ထားတဲ့စာတန်းရဲ့ဖောင့်စလုံးပြောင်းဖို့အတွက်ကို AA ဆိုတဲ့ font နဲ့ကိုနှိပ်ပြီးဝင်လိုက်ပါမယ်။ပြီးရင်ဒီမှာဆန်စတရစ်ဆိုတဲ့အုပ်စုတွေကိုပါမယ်။အဲ့ဒီကနေပြီးတော့ဒီခုလေးတောက်ပေါင်းခတ်ထားတဲ့စလုံးအမျိုးအစားကိုရွေးလိုက်ပါမယ်။အဲ့ဒီအမျိုးအစားကိုပေါင်းမျိုးအစားကိုရွေးလိုက်ပါမယ်။ရွေးပြီးတော့ရင်ဒီမှာနေရာချထားပြလိုက်မယ်။အဲ့တော့ကျွန်တော် ဒီဖရိမ်ရဲ့ဘက်ထောက်ဘာရန်တစ်ခုရှိတဲ့အနက်ကအောက်ဘာရန်မှာစာရန်ကိုဒီခုလိုနေရာချပေးလိုက်ပါမယ်အဲ့တော့ပြီးလို့ရှင် text option ထဲကိုထပ်ဝင်လိုက်မယ်ဝင်ပြီးရင်အပေါ်ကရိုက်တာဆိုတဲ့စကေးကိုဆွဲလိုက်ရင်စာရန်ကအလိုလိုစက်မီတာဖြစ်သွားတယ်အဲ့တော့ဒီကိုကျဲကျဲလေးဖြစ်သွားတာပေါ့နော်အဲ့လိုခက်ကျဲကျဲလေးပုံစံဆက်တက်လောက်ထားပြီးတော့ချိန်ထားပေးလိုက်ပါမယ်တခါဒီ text layer စာရန်ကိုစာရန်ပါတဲ့ဒီ layer ကိုလည်းပဲကျွန်တော်အပေါ်ကဗီဒီယိုနဲ့ တဒန်းနဲ့ကြအောင်ဆွဲဆံပေးလိုက်ပါတဒန်းလေယာကို select လောက်အောင်လုပ်ပြီးလို့ရှိရင်အဲ့ဒီစောနာက please like share and subscribe ဆိုတဲ့ my channel ဆွဲစာတန်းကိုထိစပြီးစလုံးပေါ်ရောညာဘက်ခဲကိုဆွဲသွားပြီးတော့ရွှေ့ထားပေးလိုက်ပြီးရင်တော့ပုံ key frame ကိုနှိပ်ပေးလိုက်ပါအဲ့တော့နှိပ်ထားပြီးပြီဆိုရင်တော့ကျွန်တော်စာတန်းလေယာကိုဘယ်ဘက်အချမ်းဆုံးတဲ့ဒီကို ชุบทาไปเลยเนาะแต่เราดีดาวอุสุได้เราชุบไปเลยพี่ด้วยซอนาก็ญาเป็ดชั้นมาพั่ดทาได้สารังโกญามะเบ๋อูซ้วยพี่รอบ้าบาเมเออสารังเปี่ยวกั่วตัวได้ที่ซ้วยอยู่ตัวไปแล้วสง my channel ဆိုတဲ့สารังเปี่ยวได้ที่โอ้ซ้วยทวนไปไล่ไปเออไอ้นี่มาเท่มากเนี่ยနောက်ဆုံးအမှတ်အနီးစက်20မှတ်သားပြထားတာကိုဒီလေယာမှာတွေ့ရပါလိမ့်မယ်ဒီสารังအတွက်ကို ပြီးတော့ ဒီ like share နဲ့ subscribe ဆိုတဲ့စာရန်လေးဘယ်လိုပေါ်တယ်လဲဆိုတာကိုကြည့်လိုက်ကြအောင်ပါအခုလိုရုပ်ရှင်ဆန်းဆန်းအောက်ကနေစာရန်ကညာဘက်ချမ်းကနေဘယ်ဘက်ချမ်းကိုတွေ့ရွေ့ချင်းပြေးပြီးသွားနေတာကိုရုပ်ရှင်ဆန်းဆန်းလေးတွေ့ရမှာဖြစ်ပါတယ်ဒီလိုစာရန်ထိုးနေတွေကိုရုပ်ရှင်တွေမှာရုပ်မြင်သံကြားတွေမှာမကြာခဏတွေ့မြင်ရမှာပါ
along pido abis so no video export to bo di miane ali ne bi amame. No ne bi in dema resolution and frame rate go ko yubi bi so no safe as video ni ao ne bi lai ba da so ye video in dema export lo ne ba bi bi ko ya phone ne ma safe lo bi tain da pe ba li me. Okay, the cool of me, Mimiruya, video, YouTube video, Malay, the cool, Pini, the Sara Muri, Tethermil, don't you name Malay, okay, video, Natalie Malum, Yale Malay, and the TMP, like share, comment, and love you, happy get up. Kango knowledge sharing channel, Guleva, subscribe, Loa, the Messi Timian in it, channel will subscribe, Lobby, happy get up, not to allow my video, Tama Sobzi Java. So, Sobzi Java, Jesu Tema, Alumu, bye bye.